မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ဒီရဲ့တတွေကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့တာလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မထထအိန္ဒြာအောင်ပါ။ဒီကနေ့နိုဝင်ဘာလ5ရက်နေ့စနေနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့အကြမ်းဖက်စစ်ကောင်စီကပြုလုပ်မဲ့ရွေးကောက်ပွဲကိုလူသိရှင်ကြားပယ်ချပြီးတော့မြန်မာဖက်ဒရယ်ဒီမိုကရေစီရေးဖွဲ့စည်းပုံအခြေခံဥပဒေဖော်ဆောင်ရေးလုပ်ငန်းစဉ်မြင့်တီးရေးအတွက်အာဆီယံကို NUG တောင်းဆိုလိုက်တဲ့ဆိုတဲ့သတင်း ဂျာကာလာဒေသနာပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့တိုးချက်ပြည်သူအုပ်ချုပ်ရေးအဖွဲ့တွေကြားတွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့တဲ့ဆိုတဲ့သတင်း KNP ကိုထောက်ပံ့ကူညီဖို့အတွက် Bond for KNP ကိုဝယ်ယူနိုင်ပြီဖြစ်တယ်လို့ United Bond ကထုတ်ပြန်လိုက်တဲ့သတင်းစလင်းကြီးမြို့နယ်တွေကကြေးရွာတွေမှာဖက်ဒရယ်ဒီမိုကရေစီနဲ့ပတ်သက်တဲ့ဟော့ပြောချက်တွေပို့ချခဲ့တယ်ဆိုတဲ့သတင်းအကြမ်းဖက်စစ်တပ်ကရှမ်းပြည်မြောက်ပိုင်းမှာလယ်သမားနှစ်ဦးကိုပြစ်ခတ်တပ်ဖြတ်ခဲ့တယ်ဆိုတဲ့သတင်းနဲ့ဒီကနေ့အတွက်မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လှန်ရေးစံသားပြလူမှုသပိတ်သတင်းတွေကိုတင်ဆက်ပေးသွားမှာပါပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီကပြုလုပ်မဲ့ရွေးကောက်ပွဲကိုလူသိရှင်ကြားပယ်ချပြီးတော့မြန်မာဖက်ဒရယ်ဒီမိုကရေစီဖွဲ့စည်းပုံအခြေခံဥပဒေဖော်ဆောင်ရေးလုပ်ငန်းစဉ်မြင့်တင်ရေးအာဆီယံကို NUG တောင်းဆိုလိုက်တဲ့သတင်းမှာအကြမ်းဖက်စစ်ကောင်စီကပြုလုပ်မဲ့ရွေးကောက်ပွဲကိုလူသိရှင်ကြားပယ်ချပြီးတော့မြန်မာဖက်ဒရယ်ဒီမိုကရေစီဖွဲ့စည်းပုံအခြေခံဥပဒေဖော်ဆောင်ရေးလုပ်ငန်းစဉ်ကိုမြင့်တင်ဖို့အာဆီယံကိုအမျိုးသားညီညွတ်ရေးအစိုးရကတောင်းဆိုလိုက်ပါတယ်မနေ့ကကမ္ဘောဒီးယားနိုင်ငံဖနွမ်ပင်မြို့မှာပြုလုပ်တဲ့အာဆီယံအရေးဖက်အဖွဲ့အစည်းများညီလာခံအာဆီယံလူထုတွေ့ဆုံပွဲရဲ့ဒုတိယအကြိမ်မျက်နှာဆုံးညီအစည်းအဝေးမှာအမျိုးသားညီညွတ်ရေးအစိုးရလူခွင့်ရေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောကြားလိုက်တာပါ။အဲ့ဒီတွေ့ဆုံပွဲမှာတရုတ်၊အမေရိကန်၊အင်ဒိုနီးရှား၊ထိုင်း၊အိန္ဒိယနဲ့ဗြိတိန်နိုင်ငံတို့အပါအဝင်အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ဒီရေးဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနနဲ့တိုင်းသောတော်လိုင်းရဲ့အဖွဲ့အစည်းများပူပေါင်းအဖွဲ့တို့ပူပေါင်းပြီးတော့လျင်မြန်တင့်ညော်တဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာတုံ့ပြန်မှုတွေဆောင်ရွက်ရေးအာဆီယံအနေနဲ့ဆရာနာရှင်ကိုကြေညာထားတဲ့ရွေးကောက်ပွဲကိုတရားမဝင်ကြောင်းကြေညာပြီးတော့လူသိရှင်ကြားပယ်ချဖို့နဲ့မြန်မာနိုင်ငံရဲ့ Federal Democracy ဖွဲ့စည်းပုံအခြေခံဥပဒေကိုဖော်ဆောင်မဲ့လုပ်ငန်းစဉ်ကိုမြင့်တင်ရေးတို့အားပြည်အောင်စုဝင်ကြီးကတိုက်တွန်းတောင်းဆိုခဲ့ပါတယ်ဒါပြင်မြို့သားညီညွတ်ရေးအစိုးရကိုမြန်မာပြည်သူလူထုရဲ့အမှန်တကယ်ကိုးစားပြုတဲ့တရားဝင်ရွေးကောက်တင်မြှောက်ထားတဲ့အစိုးရအဖြစ်အတိအမှတ်ပြုရေးနဲ့တရားမဝင်ဆရာနာရှင်ကိုတန်တမန်ရေးရအဆင့်အတန်းပေးအပ်ခြင်းမပြုရေးအာဆီယံဘုတ်တော်တူညီချက်၅ရက်ကိုကျော်လွန်ပြီးတန်တမန်ဆက်ဆံရေးစာမျက်နှာအသစ်တစ်ခုကိုစတင်ရေးဆရာနာရှင်ရဲ့ညှဉ်းပန်းနှိပ်စက်မှုတွေကိုခံစားရပြီးတော့လိလိရှုခြင်းခံနေရတဲ့မတူကွဲပြားသောမြန်မာနိုင်ငံသားတွေကိုဖိတ်ခေါ်ပြီးတော့ဆွေးနွေးပွဲအသစ်တစ်ခုပြုလုပ်ပေးရေးတို့ကိုလည်းပြည်ထောင်စုဝန်ကြီးကဆက်လက်တိုက်တွန်းတောင်းဆိုခဲ့ပါတယ်ဆလတ်တင်ဆက်ပေးမှာကတော့ဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီနဲ့တိုးချက်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကြားတွဲဆုံဆွေးနွေးမှုတွေပြုလုပ်ခဲ့တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့တိုးချက်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကြားတွေ့ဆုံပွဲကိုအောက်တိုဘာလ4ရက်မနက်9နာရီမှာပြုလုပ်ခဲ့ပါတယ်။အစည်းအဝေးမှာဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီအဖွဲ့ဝင်လူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ဒီရေးဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြင့်အေးကအစည်းအဝေးကပုံမှန်တွေ့ဆုံတာဖြစ်လို့လိုအပ်ချက်တွေကိုဖြည့်ဆည်းကြတာဖြစ်ပြီးပါဝင်ဆွေးနွေးမှုတွေကအကျိုးထူးနိုင်တယ်တနေ့မဟာဗျူဟာစတင်ဆောင်ရွက်နေပြီးလုပ်ငန်းတွေကိုအစီအစဉ်ချမှတ်ဆောင်ရွက်တာဖြစ်လို့ပုံမှန်ထိရောက်မှာဖြစ်တယ်။ထိချုပ်နယ်မြေတွေမှာတာဝန်ရှိသူတွေနဲ့ဝန်ကြီးဌာနတွေကပေါင်းစပ်ညီနိုင်ဆောင်ရွက်ကြရန်လိုအပ်တယ်လို့ပြောကြားခဲ့ပါတယ်။အဲဒီနောက်မှာတော့တက်ရောက်လာတဲ့ဒုတိယဝန်ကြီးတွေကဝန်ကြီးဌာနတွေကဆောင်ရွက်နေတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးရှင်းလင်းတင်ပြခဲ့ပြီးတဲ့နောက်တိုးချက်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကမြေပြင်ကြုံတွေ့နေရတဲ့အခက်အခဲတွေနဲ့သိရှိလိုတာတွေကိုအပြန်အလှန်ဆွေးနွေးခဲ့ကြပါတယ်။အဆိုပါတွေ့ဆုံပွဲကိုဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီအဖွဲ့ဝင်လူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ဒီရေးဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်၏ဦးဆောင်ကဒုတိယဝန်ကြီးတွေအမြင့်ရန်အတွင်းဝင်တွေတွဲဖက်အတွင်းဝင်တွေနဲ့တိုးချက်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကတာဝန်ရှိသူတွေဌာနဆိုင်ရာတွေကတာဝန်ရှိသူတွေတက်ရောက်ခဲ့ကြပါတယ်အခုတင်ဆက်ပေးမှာကတော့ KNP ကိုထောက်ပံ့ကူညီဖို့အတွက် Bond for KNP ကိုဝယ်ယူနိုင်ပြီဖြစ်တယ်လို့ United Bond ကထုတ်ပြန်လိုက်တဲ့သတင်းမှာအ
ကျမ်းပတ်စစ်ကောင်စီကိုခုခံတော်လှန်စစ်အာကောင်ကောင်နဲ့ရင်ဆိုင်နေတဲ့ KNP ကိုထောက်ပံ့ကူညီဖို့အတွက် Bond for Greenie ကိုဝယ်ယူနိုင်ပြီဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရစီမံကိန်းဗန်နာရီနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနရဲ့ရွှေလိုက်တဲ့ဘုံကဒီကနေ့မှထုတ်ပြန်လိုက်ပါတယ်။စစ်ကောင်စီကိုအေးအေးပြဲ့ညရီဖန်တီးပေးနေတဲ့ KNP ပြည်နယ်အတွက် NUG Bond for Greenie ကိုဝယ်ယူပြီးတော့ကူညီပေးလို့ရနိုင်ပါပြီလို့ရွှေလိုက်တဲ့ဘုံကဖော်ပြထားပါတယ်။မဟာဗျူဟာအရာ KNP ဟာအကြမ်းဖက်စစ်ကောင်ဆောင်တွေခြေကုပ်ယူထားတဲ့နေပြည်တော်နဲ့အနီးဆက်ဆုံးနေရာမှာတည်ရှိနေလို့ KNP မှာဖြစ်ပွားနေတဲ့တိုက်ပွဲကြီးငယ်တွေကအကြမ်းဖက်စစ်ကောင်ဆောင်တွေကိုညဘက်အိတ်မရအောင်အနီးကပ်ခြောက်လှန့်နေတာလို့ဆိုထားပါတယ်။ဒီလိုအခြေအနေကြောင့်အကြမ်းဖက်စစ်တပ်က KNP ကိုစစ်အင်အားအလုံးရင်းနဲ့ထိုးစစ်ဆင်နေတာလည်းဖြစ်ပါတယ်။ဒါပေမဲ့လည်း KNP ပြည်နယ်မှာရှိနေတဲ့တိုင်းသာတော်လှန်ရေးအဖွဲ့အစည်းတွေနဲ့ PDF တပ်ဖွဲ့တွေကလည်းအကြမ်းဖက်စစ်တပ်ရဲ့စစ်ဆင်မှုတွေကိုစိတ်ဓာတ်အင်အားကောင်းကောင်းနဲ့ကြံ့ကြံ့ခံရင်ဆိုင်ရင်းပြန်လည်တုံ့ပြန်တိုက်ခိုက်နေကြဆဲပဲဖြစ်ပါတယ်။ဒီလိုအခြေအနေတွေမှာ KNP ကိုအထောက်ပံ့ဖြစ်စေဖို့အတွက်အမျိုးသားညီညွတ်ရေးအစိုးရက NUG Bond for Greenie ကိုရောင်းချပေးနိုင်ဖို့အတွက်စီစဉ်ပေးခဲ့ပြီး Bond for Greenie ရောင်းချလို့ရရှိလာတဲ့ငွေကြေးအားလုံးကို KNP တော်လှန်ရေးအင်အားစုများရဲ့စစ်ဘက်ဆိုင်ရာကိစ္စရပ်များအတွက်တိတက်အသုံးပြုသွားစေမှာဖြစ်ကတော်လည်းပြီးဆုံးသွားချိန်မှာတော့အစိုးရဘုံရောင်းရငွေတွေကို NUG အစိုးရကနေတာဝန်ယူပြီးတော့ပြန်လည်ထုတ်ပြီးသွားမှာဖြစ်ပါတယ်လနဲ့အင်အားမပြည့်စုံပေမဲ့လည်းအကြမ်းဖက်စစ်တပ်ကိုအထိနာအောင်ဇွဲတတိအပြည့်နဲ့ရင်ဆိုင်တိုက်ပေးနေကြတဲ့ KNP တော်လှန်ရေးအင်အားစုများကိုထောက်ပံ့ပေးဖို့အတွက် NUG Bond for KNP ကိုဝယ်ယူပေးကြဖို့အတွက်လည်း United Bond ကတိုက်တွန်းထားပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့ဆလင်းကြီးမြို့နယ်ကကြေးရွာတွေမှာ Federal Democracy နဲ့ပတ်သက်တဲ့ဟောပြောချက်တီးပို့ချခဲ့တဲ့ဆိုတဲ့သတင်းမှာစလင်းချင်းမြို့နယ်ကကြေးရွာတွေထဲကိုမုံရွာတက္ကသိုလ်ကျောင်းသားများတပ်မကလက်ပရောင်းပင်မတပိတ်အဖွဲ့ဝင်တွေနဲ့စလင်းချင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တို့တွေ့ရောက်ကြပြီးတော့ပြည်သူတွေကို Federal Democracy နဲ့ပတ်သက်ပြီးဟောပြောမှုတွေပြုလုပ်ခဲ့ပါတယ်။ဟောပြောမှုတွေထဲမှာ Federal Democracy နဲ့ပတ်သက်တာတွေအပြင်အကြမ်းဖက်စစ်တပ်ထုတ်ကုန်တွေကိုအသုံးမပြုကြဖို့အတွက်လည်းထည့်သွင်းပြောကြားခဲ့ပါတယ်။ဒါအပြင်မိုင်းအနေရဲ့ကင်းရှင်းရေးနဲ့ပတ်သက်ပြီးအသိပေးတာလေချောင်းအနေရဲ့ဆိုင်ရာတွေကိုရှင်းလင်းပြောကြားတာနဲ့လက်ကမ်းစာဆောင်တွေကိုဖြန့်ဝေတာတွေပြုလုပ်ပေးခဲ့ပါတယ်။ဟောပြောမှုတွေပြုလုပ်သူတွေကပြည်သူတွေအားလုံးကတော်လှန်ရေးကာလအတွင်းမိမိဒေသမိမိရဲရွာကိုမိမိဘာသာအုပ်ချုပ်ပြီးတော့ငါတို့ဒေသငါတို့အာဏာသာရှိတယ်ဆိုတာကိုပြသဖို့လိုအပ်နေပြီဆိုတာနဲ့အကြမ်းဖက်ဆင်အနာရှင်ရဲ့အမိန့်မှန်သမျှကိုဖီဆန်ပြီးတော်လှန်ရေးအရေးတခုကိုအင်တိုက်အားရိုက်ဆက်လက်ချီတက်ကြဖို့အတွက်လည်းတိုက်တွန်းနှိုးဆော်ထားပါတယ်။ဟောပြောမှုကိုမောင်ရွာတက္ကသိုလ်ကျောင်းသားများတမကဆလင်းကြီးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့နဲ့ຫນွေဦးတော်လိုင်းရေးလက်ပရောင်းတောင်ဒေသပင်မတပိတ်တို့ကပြုလုပ်ခဲ့တာပါဆလတ်တင်ဆက်ပေးမှာကတော့အချမ်းဘတ်စစ်တပ်ကရှမ်းပြည်မြောက်ပိုင်းမှာလယ်သမား2ဦးကိုပြစ်ခတ်တပ်ဖြတ်ခဲ့ရဆိုတဲ့သတင်းမှာအချမ်းဘတ်စစ်တပ်ကရှမ်းပြည်မြောက်ပိုင်းနက်ခမ်းမြို့မှာဒေသခံလယ်သမား2ဦးကိုနိုဝင်ဘာလ4ရက်ကတနက်နေ့ပြစ်ခတ်သွားခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်နန်းခမ်းမြို့နယ်မန်းဆက်အုပ်စုနတ်စိတ်ကြီးွာအနီးမှာအကြမ်းဖက်စစ်တပ်ကမိုင်းဆွဲတိုက်ခိုက်ခံရတဲ့အတွက်အဲ့ဒီအနီးနာကဒေသခံလက်သမား2ဦးကိုတပ်ဖြတ်သွားခဲ့တာပါလမ်းမပေါ်မိုင်းပေါက်လို့ဆိုပြီးလမ်းဘေးလေတွေကဦးကြီး2ယောက်ကိုပြစ်တက်သွားတာဘာမှမဆိုင်ပဲပြစ်တက်တာလို့နန်းခမ်းမြို့ဒေသခံတအုပ်ကပြောပါတယ်အသက်ခံရသူ2ဦးကမန်းဆက်ရွာအနီးမှာနေထိုင်သူအသက်50ဝန်းကျင်ဒေသခံ2ဦးဖြစ်ပြီးတော့အကြမ်းဖက်စစ်တပ်ကပြည်သူ2ဦးအပြင်ကျွဲကိုပါတပ်နှစ်နဲ့ပြစ်တက်သွားတာဖြစ်တယ်လို့မန်းဆက်ကြီးရွာဖွံ့ဖြိုးတိုးတက်ရေးအသင်းကသတင်းထုတ်ပြန်ထားပါတယ်ရှမ်းပြည်နယ်မြောက်ပိုင်းနန်းခမ်းမူဆဲကွန်ခိုင်နဲ့လာရှိုးမြို့နယ်တွေမှာမြောက်ပိုင်းမာမိတ်အဖွဲ့တွေနဲ့အကြမ်းဖက်စစ်တပ်တို့ကြောင့်တိုက်ပွဲတွေဖြစ်ပွားနေတာပါအကြမ်းဖက်စစ်တပ်ကတိုက်ပွဲမှာအထင်တာတိုင်းပြည်သူတွေစီကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်တာနေအိမ်တွေကိုဝင်ရောက်မီးရှို့ဖျက်ဆီးတာပြည်သူတွေကိုတပ်ဖြတ်တာတွေအမြဲလိုလိုပြုလုပ်နေတာလည်းဖြစ်ပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြည့်ချင်းမုံကြီးလူ့ဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးပါရောင်းမယ်စလင်းကြီးမြို့နယ်ရဲ့အာမန်တဲ့လူတူတွေဦးဆောင်တဲ့အာမန်တဲ့တပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြာရှုံရင်ညနေခင်းတပိတ်ကိုပြုလုပ်ခဲ့ပါတယ်။ဆလာပြတော်လှန်ပြည်သူတွေကအာမန်တဲ့တပိတ်စစ်ကြောင်းဆိုတဲ့စာသားကိုကိုက်ဆွဲပြီးတော့ချီတက်ခဲ့တာပါ။စကိုင်းတိုင်းလက်ပရောင်းတောင်ဒေသခံပြည်သူတွေကဖားကံမြို့အနံပါကိုအကြမ်းဖက်စစ်တပ်ကလေးချောင်းနဲ့တိုက်ခိုက်တာကြောင့်ပြည်သူအများအပြားတိတ်ဆုံးရတဲ့ပေါ်အကြမ်းဖက်စစ်တပ်ကြာရှုံရင်ဆလာပြတပိတ်ကိုပြုလုပ်ခဲ့ပါတယ်။တော်လံပြည်သူတွေကဖားကက်အနံပါအတွက်ဝန်းနေမှုကိုတော်လံရေးခွန်အဖြစ်အရှိန်မြင့်ကြဆိုတဲ့စကားကိုကိုက်ဆွဲပြီးတော့ချီတက်ခဲ့တာပါ
ရင်းမဲ့ပင်မြို့နယ်ရွှေနယ်သွေးတပိတ်စစ်ကြောင်းက945ရဲ့မြောက်အဖြစ်ဆင်းရနာရှင်စန့်ကြီးတပိတ်ကိုပြုလုပ်ခဲ့ပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကသွေးမအီရဲ့ရွှေနယ်သွေးဆိုတဲ့စာသားကိုကင်ဆောင်ပြီးတော့လှည့်လည်ခဲ့တာပါရှိမပင်မြို့နယ်မြောက်ချမ်းကျေးရွာရဲ့လူထုတပိတ်ကတော့အကြက်ဖတ်စစ်တပ်ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကအလံတွေကိုကိုက်ဆွဲပြီးတော့အကြက်ဖတ်စစ်တပ်ကြာရှုံရေးဆန္ဒပြခဲ့တာပါရှိမပင်ဆက်လင်ကြီးရွာပေါင်းစုံတပိတ်ကတော့604ရဲ့မြောက်အဖြစ်အကြက်ဖတ်စစ်တပ်ကြာရှုံရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကတရားမဝင်ရွေးကောက်ပွဲဖြင့်ဖက်စစ်တပ်ကိုထွက်ပေါက်မပေးခြင်းဆိုတဲ့စကားတွေကိုကိုက်ဆောင်ပြီးဆင်အနာရှင်စန့်ကျင်ရေးဆန္ဒပြခဲ့တာပါဒေသခံတော်လှန်ပြည်သူတွေကနေမြင့်မြင့်တက်မှုတွေကြားရကနေပဲအကြမ်းဖက်စစ်တပ်ကြာရှုံရင်ဆန္ဒပြတဲ့ဘက်ကိုနေစဉ်ပြုလုပ်နေကြပါတယ်ဒါကတော့နိုဗ ెంబ ာ5ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်